โอเคအားလုံးပဲမင်္ဂလာပါ The United Shoe ကနေကြိုဆိုပါရစေဆိုတော့ဒီနေ့ကတော့ဇွန်လ3ရက်နေ့ရဲ့မနက်ခင်းပိုင်းနေ့မင်းညာကရရှိထားကြတဲ့စိတ်ဝင်စားဖွယ် United နဲ့ပတ်သက်တဲ့သတင်းလေးတွေကိုတင်ဆက်ပေးမှာပါဒီနေ့မှာဆိုတော့ကျွန်တော်ညီကူတို့နေနဲ့ဒါဘာတိုင်းရဲ့သတင်းပြလို့ရှိရင်ဂျီဒန်ဆန်โจ Harry Maguire James Garner နဲ့တခြားစိတ်ဝင်စားဖွယ်ကောင်းတဲ့ United ရဲ့အပြောင်းအရွှေ့တွေနဲ့တခြားသောသတင်းလေးတွေကိုညီကူတို့နားဆင်ရမှာပါဆိုတော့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 မင်းကယူရိုပြိုင်ပွဲတွေမှာဒါ sorry ပါမင်းကယူရိုပြိုင်ပွဲဆိုရတဲ့ဒါခြေစမ်းပွဲတွေပေါ့ဗျာ ဒီရူရိုပြိုင်ပွဲကြီးမှတိုင်ခင်မှာနိုင်ငံအသင်းချင်းနိုင်ငံအသင်းအချင်းချင်းခြေစမ်းပွဲဒီမှာခြေစမ်းကစားခဲ့ကြပြီးနောက်ပိုင်းရလဒ်အသီးသီးထွက်ပေါ်ခဲ့ကြပါပြီ။စိတ်ဝင်စားစရာတစ်ခုဖြစ်တဲ့အင်္ဂလန်အသင်းမှာတော့ကမ်မန်ကောင်းစွာနေပဲလီဗာပူးနောက်ကန်လို့ထရန်အန်လက်ဆနာအနုဟာထိုက်ထိုက်တန်တန်ရွေးချယ်ခံရပြီးမှပေါင်ချန်တန်ရာအဲ့ဒီပွဲစဉ်မှာလည်း yaxis ရခဲ့တဲ့ data austria နဲ့လည်းမသိဘူးကစားတာ။အဲ့ဒီပွဲစဉ်မှာပေါင်ချန်တန်ရာရရှိခဲ့တဲ့အဲ့ဒီရရှိသွားတဲ့တန်ရာကြောင်းယူရိုပြိုင်ပွဲကိုလွဲချော်ပွဲရှိနေတယ်။အဲ့ဒီလွဲချော်ပွဲရှိတယ်ဆိုလို့ချင်းဂျက်စီလင်ကတ်ကို ပြန်လေရွေးချယ်ကောင်းရွေးချယ်နိုင်တယ်လို့ဆိုထားတယ်။ဒါကြောင့်လင်းကလေးညာနောက်ခံကစားမကဒဏ်ရာသွားတာလေးဆိုပေမဲ့ညာနောက်ခံကစားမ၄ဥတီရွေးထားတာဆိုတဲ့အတွက်နောက်ထပ်ညာနောက်ခံကစားမကိုကာရဆောင်းကရွေးချယ်မယ်မထင်ပါဘူး။ဒါကြောင့်เจစီလင်းကွတ်တော့အခွင့်အရေးရှိနေတယ်။တိုးတော်လည်းပဲလာမဲ၂ရက်အတော့တွင်မှာအင်္ဂလန်တင်းတာဝန်ရှိသူတွေရဲ့ဘက်ကအကောင့်ဆုံးဆိုသလိုထုတ်ပြန်သွားဖို့ရှိတယ်။သူပါနိုင်လားမပါနိုင်ဘူးလားဆိုတာဆိုတော့ပါနိုင်ပါစေလို့တော့မျှော်လင့်ပါတယ်ပေါ့ဗျာနော်။ညီတို့အားပေးတဲ့အင်္ဂလန်အတွက်တော့ပါလို့ရတယ်ဆိုတော့အာနုဟဟာတကယ်ကိုထားလိုက်တယ်တဲ့ကောင်းမွန်တဲ့ကစားမတူဖြစ်တာကြောင့်ပါ။ဆိုတော့ ကြတော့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 ဘာတဲ့နေနေမပြောခင်မနီးကလည်းကျွန်တော်ပို့တက်ကူတင်ပြီးလောင်းခဲ့တယ်เนาะအပြောင်းရွှေ့တွေမှာတရင်နေကျွန်တော်ထွက်ပြီးအခုလက်ရှိချိန်တွေဟိုလူစိတ်ဝင်စားလိုက်ဒီလူစိတ်ဝင်စားလိုက်ဘာတဲ့နေမလဲဒီဘော်ဟာဖြစ်ဖြစ်မရှိဘူးပြလို့ရှိရင်လဲခေါ်ပြီးတာလဲဘာမှမရှိတိဘူးဆိုပြီးတော့ခြေတော့ကိုလောင်းနေခေကြတဲ့ညီကိုတွေဒါဟာနားလဲပါတယ်ဒါနားလဲပါတယ်ဘာလို့လဲဆိုတာပုံမှန်ပဲဗျာတိတယ်မလားပုံမှန်တွေဆိုတာ ကုကလက်တင်တွေအကောင်ဆုံးဖြစ်စီညားတွေကြတော့ကောင်းကောင်းကြီးနားလေတယ်။နှာကုကလက်တင်မှာဟောလုနေစိတ်ဝင်စားတယ်ဆိုလို့ချင်းဟာဒီကစားမကတော့ကောင်းတယ်သူကတော့မကောင်းမှုမဝေးတင်မှုဒီကစားမတော့ကောင်းတယ်ရအောင်ခေါ်တင်တယ်။ဘာညာဆိုပြီးတော့ကျွန်တော်တို့အချင်းချင်းရဲ့ဈာမစိတ်ဝင်စားမှုတွေအများကြီး꿰ပြနေမိမယ်။အမေနီကေအပြောင်းရွှေ့မှာကစားမတူးကိုအပြောင်းရွှေ့ဖြစ်မြောက်အောင်ခေါ်ယူဖို့ဆိုတာဟာငွေပီးနိုင်ုံနဲ့ကျွန်တော်တို့ဖြစ်မြောက်သွားတဲ့အကြောင်းအရတော့မဟုတ်ဘူး။ဘာလို့လဲဆိုတော့ကလက်တင်မှာကစားမတယောက်ခေါ်ဖို့ဆိုလို့ချင်းကျွန်တော်တို့ကဥမာရကျွန်တော်တို့ဂျီဒန်စညူကိုခေါ်မယ်။ ဒီရန်စံချိုကိုခေါ်မယ်ဆိုလို့ချင်းကျွန်တော်တို့ဂျီရန်စံချိုကိုပြောင်းွှေ့ကြည့်ပထမအဦးဆုံးအနေနဲ့ဘလောက်တတ်မှတ်ထားလဲဆိုတာကိုကျွန်တော်တို့အရင်စုံစမ်းတယ်။တောင်းချွေချီစုံစမ်းပြီးသွားလို့ဒါတော့မတင်ကတော့ဒါလောက်တော့လိုချင်တယ်။ Okay ဒါလောက်တော့ဆိုလို့ကျွန်တော်တို့လည်းဘလုတ်ပြီးခြေလို့ရတယ်။ဥမာပြ50ရာခိုင်နှုန်းကိုပထမအဦးဆုံးငွေသားကြီးပြီးခြေပြီးတော့ကျန်တာကိုရေးချနိုင်ပြီးခြေလို့ရလာ။ဒါမှမဟုတ်ဘူးဆိုလို့ချင်းသူတို့ကအကုန်လုံးငွေသားကြီးပဲတီးတန့်ပြီးမှရမှာလား။ Okay ဒါဆိုလို့ချင်းငါတို့ပြီးနိုင်လား။ပြီးနိုင်တယ်ဒါပေမဲ့ညှိနှိုင်းဦးမှရမယ်။ရသလောက်တော့ညှိနှိုင်းအောင်ဉချင်တယ်။နော်ရသလောက်တော့ညှိနှိုင်းချင်တယ်ဆိုလို့ချင်းတော့ကျွန်တော်တို့က အဲ့ဒီတော့ကျွန်တော်တို့ကဒါအပြောင်းရှိတဲ့ငွေကြီးသုံးနေနေဆိုတော့ပမာဏတစ်ခုဖြစ်သွားပြီ။ Okay ဆိုတော့ဒါပြင်ပါလာမယ်။ငါတို့တွေကဈာမားဖြစ်သူနဲ့ညှိနှိုင်းမှုလုပ်တယ်။ဈာမားကိုစာချုပ်ပါရသက်တမ်းကစာချုပ်သက်တမ်းကဘယ်နှစ်ချုံပါလဲ။အဲ့ဒီနှစ်ချုံနေတဲ့တော့ဒီမှာတပတ်လောက်ခလစားသူ့ကိုပေါင်ဘလောက်ပေးပါလဲ။တပတ်လောက်ခလစားဘလောက်ပေးပါလဲ။ Okay တပတ်လောက်ခလစားကတော့တလောက်ပေးမယ်။ငါတို့သူ့ကိုဥမာဒီပေါ်ဒီ၅နှစ်စာချုပ်ချုပ်တယ်ဆိုလို့ရှိရင်တော့ဒါတလောက်တလောက်ဖြစ်သွားမယ်။အဲ့ကိုအဲ့ဒီတော့ဒါအစင်းင်းဖြစ်ပြီလား။ပြီးပါလား။ Okay ပြီးနိုင်တယ်။အဲ့ဒါပြီပြီဆိုလို့ရှိရင်တော့ ကစားမဖြစ်သူကစာချုပ်မှာလက်မှတ်ထိုးရအောင်မြဲအဲ့ဒီလက်မှတ်ထိုးကြည့်ကိုသူ့ကိုငါတို့ဒီဘလောက်ပြီးမလဲโอเคတလောက်တလောက်ပြီးနိုင်တယ်โอเคအဲ့ဒါလည်းအင်ပြည့်သွားပြီပြီးလို့ရှိရင်သူ့ရဲ့အေဂျင့်ဖြစ်သူရဲ့အေဂျင့်ဂျေးအေဂျင့်ဂျေးလည်းအင်ပြည့်သွားပြီတပင်ကစားမဖြစ်သူရဲ့ဥမာသူကဒီတရာဒီမှာကွာငါတို့ကလတ်တင်ကိုအာဥမာဖန်တီးမှုအကျင့်၂၀ရှိခဲ့တယ်ဆိုကြင်ငါတို့သူ့ကိုဘလောက်ဘလောက်ထက်ပြီးတော့ပြီးမယ် twin ကိုဘလောက်ရှိတယ်ဆိုကြင်ဘလောက်ထက်ပြီးတော့ပြီးမယ်အချမ်းမလေးဝင်ဝင်ရိုင်းဘလောက်ထက်ပြီးတော့ပြီးမယ်သူကဘလွန်ဒီရောစူစူကူနိုင်ငံဘလောက်ထက်ပြီးတော့ပြီးမယ်ဒါမိုးကြီးညှိနိုင်မှုလိုတယ်ကစားမအတွက် โอเคအဲ့ဒါပြီးပြီဆိုတော့ရှင်ကစားမားအတွက်ပုံရိပ်အသုံးပြုခတွေကိုကျွန်တော်တို့ညှိနှိုင်းရတယ်ဒါပါလေဒါပါပါလေဆိုတော့ဥမာဗျာကျွန်တော်တို့အခုလေ့ကြည့်တာ CB ban ဆိုရင်မြန်မာနိုင်ငံ CB ban ဆိုညီကိုတို့တည်ပါဗျာ Jesse Linket ကို One Martar တို့အခြားဒီပေါ်တော့ဒီပေါ်ရှိပါလေဘယ်လိုလဲဒီ Linket တို့ Martar တို့ဒီလိုမျိုးကစားမားတွေကိုတောင်းထားတာပါလို့လေပုံရိပ်အသုံးပြုခဈေးသက်သာလို့နော်တခြားကစားမားတွေတောင်းလေရတာပဲဟုတ်တယ်မလားဗာဒါမြဲပုံရိပ်အသုံးပြုခဈေးသက်သာလို့တောင်းထားတာဗျာဆိုတော့အဲ့ဒီလိုမျိုးကလပ်အသင်းတွေပတ်သက်ပြီးဥမာ အင်္ဂီ join ပါမယ်ကလပ်တင်းရဲ့ယူနိုက်တက်တဲ့အင်္ဂီ join ပါမယ်လာမယ့်ရာသီမှာအင်ကွင်းဝင်းစုံတင်မိတ်ဆက်တော့မယ်ဆိုတော့ကျွန်တော်တို့ကကစားသမားတွေကိုကျွန်တော်တို့ကရွေးချယ်ပြီးတော့အဲ့လိုမျိုးဒီလူကစားသမားတွေနေပြတပ်ပုံတွေပါတွေရိုက်တာရှိတယ်အဲ့ဒါတွေကိုသူတို့ရဲ့ပုံရိပ်ကိုအတုံးပြူတာကြောင်းကျွန်တော်တို့ကလပ်တင်းကငွေကြေးထမ်းမှန်ပေးရတယ်ဒါပေမဲ့ဒီမှာမဆိုအဲ့လိုပဲဆိုတော့အဲ့လိုမျိုးအပြောင်းအရွှေ့ကားတွေအဲ့လိုမျိုးကစားသမားရဲ့ပုံကိုရေးဆိုင်ရာအချက်အလက်တွေကိုကျွန်တော်တို့နှီးနှိုင်းရတယ် okay ဒါတွေကလည်းအကုန်လုံးအစီအစဉ်ဖြစ်ပြီး solution ရင်ကျွန်တော်တို့ဘာကြံသေးလဲ okay ဒီကစားမားအကုန်လုံးငါတို့လိုချင်တယ် our club team မှာအမှန်တကယ်ဇေနုံလေးပြနိုင်တယ်ခေါ်ယူမယ်ဆိုလို့ရှိရင်ကလပ်အသင်းအတွက်အံဝင်တော့လာအဲ့ဒီချိန်ကျဘ ᱹ ဒုဘ ᱹ ဒုစီရောက်လာလေဆိုတော့ကလပ်အသင်းရဲ့ညစ်စနစ်ပိုင်းဆိုင်ရာကစားသမားဖြစ်သူရဲ့ဥမာညစ်စနစ်ပိုင်းဆိုင်ရာတွေမှာကျွန်တော်တို့ကကြည့်ရပြီပြောခြင်းကစားမားကလောလောဆယ်မှာဒီယာဒီမှာတော့သူတလောက်ထိစွမ်းဆောင်ထားတယ်စွမ်းဆောင်ထားတယ်ဆိုလို့ရှိရင်ငါတို့ကလပ်အသင်းမှာရောက်လို့ရှိရင်ငါတို့ကလပ်အသင်းမှာကစားတာကဒီလိုပုံစံမျိုးကစားမားရဲ့ကြံ့ခိုင်မှု level ကဘယ်လောက်ရှိလဲကစားမားရဲ့ ဒီ <body> stamina level လို့ခေါ်တဲ့ဒီပေါ်တော့ဒီပေါ်ဒီဘယ်လိုလဲဆိုတော့ဒီတက်လုံ level ကဘလောက်ရှိလဲ။ကစားမကကြန့်ခံမှုဘလောက်ကောင်းလဲ။ဘောလုံးဆွဲရင်တောင်အူချင်းကပိုကောင်းတာလား။ဒါမှမဟုတ်အတင်းလိုက်ဖြဲစည်းမှုကပိုကောင်းတာလား။ငါတို့လက်ရှိနီးပြကျင့်သုံးနေတဲ့နည်းစနစ်နဲ့အံဝင်နိုင်လား။စတဲ့စတဲ့ကျွန်တော်တို့မသိနိုင်တဲ့အကြောင်းအရာတွေအများကြီးကိုသူတို့တွေလေ့လာရတယ်။ပြီးလို့ရှိရင်ကစားမကဒီယာတီမှသူဘလောက်ထိဘယ်လိုမျိုးကစားထားလဲ။ဘလောက်ထိဟောမပွဲပဲနဲ့ပွဲကစားထားပြီးတော့သူဘယ်နှကူဖန်တီပေးထားလဲ။ဘယ်နှကူတွင့်ယူပေးထားလဲ။ အမှမဟုတ်ဘူးဆိုလို့ချင်းဂိုးဖန်တီမှုဆိုတဲ့ဒီပေါ့အခွင့်ရေးဖန်တီမှုတော့ချန်ခရီးရှင်းဘယ် ਨੇ ကျင်းတရှိကြတယ်သူစီကဘော်လုံးပြက်တာကဘယ် ਨੇ ကျင်းလဲစားတဲ့စားတဲ့ data တွေကျွန်တော်တို့မသိနိုင်တဲ့အရာတွေအကုံလုံးကိုကလက်တင်းတာဝန်ရှိတွေကအ송လို့လာတာအဲ့လိုလိုမျိုးတွေကမှတကခုကလက်တင်းဘက်မှအာအဆင်ပြေဘူးခေငါတို့တွေတော့လုံမအောင်အဆင်ပြေဘူးဒီကစားမကောက်တော့ဘယ်လိုရှိတယ်ဒီလိုမျိုးဖြစ်သွားပြီဆိုလို့ချင်းကျွန်တော်တို့က နောက်တ ያ ကောဘက်ကအနေနဲ့ဒါဘက်ကပလန်အနေနဲ့ကျွန်တော်တို့ကစိတ်ဝင်စားထားကြပြန်ရောအဲ့ဒီကလည်းအဲ့ဒီကစားမားမာလေကျွန်တော်တို့ကအားလုံးကအဆင်ပြေတယ်ဆိုလို့ချင်းတမ်းမခေါ်သေးဘူးတခြားကစားမားကိုစိတ်ဝင်စားလိုက်ပြန်ရောဒါပါကြောင့်လေကျွန်တော်တို့ကအကဲ비တစ်ခုခုမြင်ဖြည့်ခဲ့ရင်ဥမာဗျာစိတ်ဆီမှုမအောင်ခဲ့ဘူးအပြောင်းွှေ့ကလည်းနီးနေပြီကုံတော့မယ်ဆိုလို့ချင်းတခြားကစားမားကိုခေါ်ဖို့ကလုံလောက်တဲ့ဒီပေါ်တော့ဒီပေါ်ဒီလိလာမှုတွေမပြုတ်လို့ရပြန်နေကစားမားတက်ကိုရမ်းခေါ်လို့မရဘူးဗျာဒီလားဆိုတော့အဲ့လိုမျိုးဆိုတဲ့ကကျွန်တော်အပြောင်းွှေ့မှာကျွန်တော်တို့ကကစားမားတွေအားလုံးကိုတတိနေထွက်တာကမှန်နေ တိုင်းလေကစားမတရားကိုအမှန်တကယ်အပြောင်းအချွေဖြစ်မြောက်ဖို့အတွက်လှုပ်ဆောင်ရတဲ့လှုပ်ဆောင်ချက်တွေကတော်တော်လေးကိုများတယ်ကျွန်တော်တို့မသိနိုင်တာနေကြတော့မှအနောက်မှာအများကြီးရှိသေးတယ်ဆိုတော့ဒီလိုမျိုးအကြောင်းအရာတွေရှိတယ်ဆိုတော့ဒါကြောင့်အပြောင်းအချွေဒီမဖြစ်မြောက်တိုင်းလေဒါကလက်တင်ကိုဒါလုံးဝကိုဒါအပြည့်မမြင်ကြပါနဲ့ဘာလို့လဲဆိုတော့ကျွန်တော်တို့ကဒီဘလိုလဲကိုယ်တိုင်းတော်မှနှစ်သိန်းနံဖုံးဝင်မယ်ဆိုလို့ချင်းဘာဘလိုနောဆန်းစောင်းနေရ gain ရမလား hardware တွေလဲ media လားဆိုတာဘာမှစဉ်းစားလို့မရတော့တော်တော်အကျက်ရနေတယ်အဲ့လိုမျိုးပဲတို့ရောလေတို့ရဲ့အဲ့လိုမျိုးနေထိုင်နိုင်ရှိတယ် အာမြန်တချာကလက်တင်းရကကြည့်ွာကြည့်ွာကြည့်ွာဆိုလို့ရှင်လေကျွန်တော်တို့အမှန်လေးပြောလို့ရှိရင်ဘဲကလက်တင်းကမှသူတို့ ਨੇ rumor ထွက်ခွေပြူရဲကစားမားဂိုင်းကိုအကုန်လုံးရအောင်ခေါ်နိုင်ခဲ့တယ်ဆိုတာလုံးဝမရှိဘူးဆိုတော့ဒါကတော့ကလက်တင်းရဲ့ဒီပေါ်တော့လူတွေကလည်းတချို့ကြတော့ရှိတယ်ဗျာကျွန်တော်တို့ကအမှန်နေကြလေအလုံးအစီအပြေတွေ့ပြီးခေါ်ဖို့ဝယ်ကြံရုံးတဲ့အချိန်မှာကလက်တင်းတောင်းသူတွေဘက်က investment မလုပ်ချင်တာငွေကြေးတွေစိုက်ထုတ်မပေးချင်တာဒါမျိုးတွေရှိတယ်ဗျာသိတယ်မလားဆိုတော့ဒီလိုမျိုးတွေကလည်းကလက်တင်းရအားနေကြတိပါဆိုတော့ ညီကိုတို့ကျွန်တော်ကမလောင်ရပါနဲ့เนาะကျွန်တော်ကိုယ်တိုင်ကညီကိုတို့ကားပါတီကျွန်တော်တရင်တင်လို့တာလောင်ုံပဲရှိတာကျွန်တော်ကတရင်ဖက်နေတယ်ဟွန်းစိတ်ဝင်စိတ်ကတော့ဝင်စားပြန်ပြီနောက်တယောက်စိတ်ညี่ยတယ်เนาะဘာမှလည်းခုထိတီးတရောက်မရှိဘူးငါဒီတရင်တင်လိုက်ရင်တော့လောင်တော့မှာငါကတော့အဲ့ဒီကကျွန်တော်နှစ်ပူးသုံးပူးပူရတယ်ဒီလားနော်အဒူဝက်သားဆိုလို့ချင်းတော့အေးစိတ်ချဟေ့အဒူဝက်เนาะငါငါအဒူဝက်ပရီးမယာလေးမှာအကောင်းဆုံး CEO ပဲကလီဇာစိတ်ချမင်းပစံတပြားမှမရှုံးစေရဘူးเนาะဆိုရှယ်လိုချင်တဲ့ကစားမှလည်း မရเสียရဘူးဒါပေမဲ့ပြည်သက်ကြီးစိတ်မြပြအောင်ငါတို့ဒီခူးကစားမားလေးတော့ခေါ်ပေးလိုက်မယ်ဒီကောင်းကိုခေါ်ရင်တော့ငါတို့လည်းပဲကုံရမယ်ဆန်ချူခေါ်ရင်တော့အများကြီးကုံမှာပေါ့နော်ဆိုတော့ကလတ်တင်းအောင်မီနာမောင်မီနာနောက်သားငါတို့ဒီအာကျွန်တော်ခမားကိုအဲအဲကျွန်တော်ခမားကိုတော့ငွေကြီးတွေအများကြီးရအောင်လုံးပေးမယ်စပွန်ဆာတွေအများကြီးရအောင်လုံးပေးမယ်အဲစိတ်ချစိတ်ချအဲနော်ငွေကြီးတွေမကြီးမကုံเสียရဘူးကစားမားတွေလည်းကျွန်တော်ပေါ်ပဲပဲလေးခေါ်ပေးလိုက်မယ်ဒါအတုရဲ့လုံးနေကြပြီဆိုတော့ဒါမျိုးလို့မရဘူးလीနော်ဒါမျိုးလည်းမရဘူးကျွန်တော်အေးကိုသား စီယူဆိုတော့ကျွန်တော်ဒါမျိုး베ရရမှာလဲဟုတ်တယ်မလားဆိုတော့ဒါကတော့ A2 ပဲဗျာเนาะဒါတော့ဒါတခြားတော့ပါဆိုတော့ဘာလို့လဲဆိုတော့မနီကဒီ comment မှာညီကိုနှစ်ယောက်လာလောင်းထားတာတွေ့လို့ပါဒါဒါလည်းနားလည်နိုင်ပါတယ်ဘာလို့လဲဆိုတော့ပ ੍ਰ ိတ်သတ်ဒီဖြစ်တဲ့အခါကျတော့ကျွန်တော်တို့ကလက်တင်းက MNK ဗျာဒီဝေးစီချင်းနဲ့ကစားမလို့တော့ကျွန်တော်တို့ဒီရအောင်ဝေးစီချင်တာပေါ့ဒါမှမဟုတ်လဲအပြောင်းအ shift ကကျွန်တော်တို့ထင်တဲ့လောက်မလွယ်ဘူးပေါ့เนาะဆိုတော့ Okay ဆိုတော့ဒါကတော့မနီကလောင်းနေတဲ့ကိစ္စတွေမှတ်တက်ပြီးတော့ပါဆိုတော့ မဟုတ်ဘူးတို့ဒီထဲမှာမှာကျွန်တော်တို့ပထမဆုံးကြည့်ရမယ်ဆိုတော့ဒါပြောင်းရွှေ့တရင်ကိုတို့ကြည့်ရရင်ကာလိုအန်စလိုဒီရောက်ရှိလာမှုကြောင့်ရီယယ်မက်ထရီဟာမဖြစ်မနေဆိုလိုဘာဒန်ကိုရောင်းချရမယ့်အခြေအနေဂျုံနေရပြီးအန်စလိုဒီကိုတိုင်ကလည်းသူ့ရဲ့ဒီဘော်ကလူလဲဆိုတော့လာမဲ့ယာတီတွေမှာအမှန်တကယ်လူအပ်တဲ့အကစားမှဟာဘာဒန်မဟုတ်တယ်လို့လည်းသူပြောထားခြင်းမရှိဘူးဆိုတဲ့အခါမှာရီယယ်တင်းရဲ့တာဝန်ရှိတွေကမဖြစ်မနေဆိုလိုဘာဒန်ကိုရောင်းချရမယ့်အခြေအနေဂျုံလာရတယ်လို့ဆိုထားတယ်။ဘာကြောင့်လဲကျွန်တော်တို့လေ့ရှိမှာဒေးဗစ်အလာဘာကိုခေါ်လိုက်တဲ့ရီယယ်မက်ထရီကလည်းလောလောလည်လည်းပဲ အဲ့တော့အန်စလိုဒီကလက်မှတ်ထိုးပြီးတဲ့နောက်မှာသူကင်ွယ်တဲ့ကလတ်တင်ဖြစ်တဲ့ real match မှာစာဂျိုရာမို့မပါတဲ့နဲ့အဲ့ဒီကလတ်တင်ကိုစိတ်ကူးတောင်ရှင်လို့မရဘူးဆိုပြီးတော့စို့ထားတာကြောင့်တခြားတဲ့ရာမို့ရှိတယ်လူငယ်ကစားမလေးပြတဲ့미디ယာကိုတို့တွေ၄လွန်မှာမဟုတ်ဘူးဆိုတဲ့အခါမှာလက်ရှိဘာဒန်ကိုတို့တွေ real match ကမဖြစ်မနေဆိုကြလို့ရောင်းမကိုရမှာနော်ရောင်းမကိုရမှာဖြစ်တဲ့အတွက်လာမယ့်ညရတီအပြောင်းရှင်မှာကျွန်တော်တို့ကလတ်တင်တဲ့လုံးဝကိုဒါမျိုလင်းချက်ကြီးရှိနေတယ်သူတို့ပြင်တော့ကိုကလတ်တင်ကဒီကစားမကိုခေါ်ယူဖို့အတွက်တသိန်းနဲ့ကျန်တော့တဲ့စိတ်ဝင်စားထားတာက PSG ကစိတ်ဝင်စားတဲ့ထုံရဲပါမန်တို့က ၉ထက်တောင်ပိုဆိုးသေးတယ်เนาะ PG ပြိတဲ့ကြီးဆိုလို့ရှင်စိတ်ဝင်စားရတဲ့တာပြောတာဘေကစားမကူမှတိတိယောင်မရှိသေးဘူးဒါပေမဲ့ကျွန်တော်တို့ကဘာဒန်းကလည်း real matrix နဲ့စာကြိုးတင်တယ်တူဘူးကအဆင်မပြေတော့ဘူးကျွန်တော်တို့ကလေတင်ကိုပြောင်းကျင်တယ်ကျွန်တော်တို့ကလေတင်ကလည်းဘာဒန်းကို main လက်ရှိရလောစင်မှာ real မှာရနိုင်လေလာဆိုင်1စားပြီးမယ်ကွာပေါင်33ကိုတောင်ပြီးမယ်ကျွန်တော်ငါတို့ main ကိုခေါ်မယ်ဆိုတဲ့အခါကျွန်တော်တို့ကလေတင်ကလိုချင်တဲ့ပေါင်30ခန့်တိလေ real matrix က short ချရမယ်ဘာလို့လဲဆိုတော့သူတို့မဖြစ်မနေရောင်းချရအောင်ချရမယ်ဒီည uary ဒီပေါင်းချင်မှာမဟုတ်ဘူးနောက်ည uary ဒီပေါင်းရွှေမှာဆိုလို့ရှင်တော့ ဒီကစားမပစ်သူကိုသူတို့ကအလွတ်နဲ့လက်လွတ်ရမယ်ဆိုတော့ဘာဒန်လိုကစားမမျိုးကိုအလွတ်နဲ့လက်လွတ်ရမယ်ဆိုတာဒီနွေရာသီမှာပဲဈေးချောင်းမှာပေါ့ဟုတ်တယ်မလားဆိုတော့အဲ့ဒီလိုမျိုးညီသားတွေကြောင့်အကာလို့အန်စလိုတီရောက်ရှိလာမှုဟာဘာဒန်လိုကစားမမျိုးကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ဆိုတာတဲ့ဒီနွေရာသီပြောင်းရွှေ့မှနေရအောင်ရောင်းချရမယ်အရင်နေကြုံလာရတယ်ဒါကြောင့်ယူနိုက်တက်ကလိုချင်တဲ့သန်း40အထီးရီယယ်မက်ထရစ်ကရှင်းချသွားရနိုင်ပြီးတော့မန်ချက်စတာယူနိုက်တက်တင်ဟာသူတို့မျှော်လင့်နေတဲ့ကစားမပစ်တဲ့ရာဖိုင်းဘာဒန်ကိုအမှန်တကယ်ခေါ်ယူသွားရနိုင်ပွဲရှိနေတယ်လို့ Manchester Evening News ရဲ့ရိုက်တာတယောက်ဖြစ်တဲ့ Daniel Murphy ကကြီးထားတာလေးဖြစ်ပါတယ်ဂူရဂွန်သန် ਨੇ အခြားစိတ်ဝင်စားတဲ့သတင်းဖြစ်တဲ့ဒါ Daily Express ရဲ့ဖော်ပြချက်အရဒီသတင်းကိုကျွန်တော်သိရတာပါဆိုတော့ညီကိုတို့ကျွန်တော်တို့အနေနဲ့ဂျီရန်ဆန်ဂျူကိုလဲရဖို့အတွက်တော်တော်လေးကိုနှိမ့်ဆမှုတွေရှိနေတယ်။ကိုကလက်ဒင်းကအမန်ငယ်ကန့်လန့်ဖို့ပဲလိုတော့တလို့လက်ရှိဘာရန်ကိုလဲကိုကလက်ဒင်းလိုချင်တဲ့ဇီနိုတန်းလေး0 4ရီယယ်မက်ထရစ်ကသဘောတူညီခဲ့ပြီဆိုတာနဲ့ကျွန်တော်တို့ဘာရန်ကိုရရှိဖို့အတွက်လဲကျွန်တော်တို့အစီအပြင်မှာပါ ဘာနဲ့ကတော့လာဇာကမများဘူးပြောင်းကျွန်တော်တို့ကလက်ရှိမှာတူးပေးလိုက်မှလောလောဆယ်တူရီယက်မထွက်ကိုရရီယက်မထွက်မှာရနေလေလာဇာကိုနှစ်ဆတူးပေးလိုက်မှတပေါင်း398000ပဲရှိနေဆိုတော့ဒီလိုမျိုးအနေထားလေးဆိုတော့ကစားမကလည်းမလာခြင်းစရာအကြောင်းမရှိဘူးဆိုတော့စိတ်ချပါကျွန်တော်တို့ကလတင်ရဲ့တည်နေတာတဖြည်းဖြည်းနဲ့စိတ်ဝင်စားဝင်ကောင်းလာတယ်လို့အမှန်တကယ်ကုလူချင်းတဲ့အနေအထားတစ်ခုမှာရအောင်ခေါ်နိုင်မယ့်ကစားမတွေတဖြည်းဖြည်းနဲ့ရှိလာပါပြီဆိုတော့ဒါဟာနေရာဒီပျောင်းရှိမှာကလောအန်စလိုဒီရောက်ရှိလာမှုကြောင့် ပါရန်ဟာလုံဝကိုမဖြစ်မနေဆိုလိုရောင်းချခံရမြင်ကစားမတူဖြစ်လာတယ်လို့ဆိုရပါတယ်ဆိုတော့အန်စလော့ဒီရှိကြတဲ့ကသူဟိုးအရင်နေအန်စလော့ဒီရီယယ်မက်တစ်မှာရှိကြတဲ့ကပါရန်ကတိတ်ပြီးတော့အန်စလော့ဒီတွေကနှစ်သက်ခံခြင်းနှစ်သက်ခြင်းခံရတဲ့ကစားမမျိုးမဟုတ်ဘူးပြ။ဒါကြောင့်လည်းလို့ဆင်မှာရောင်းချဖို့ပို့ပြီးတော့လက်ရှိမှာတတိယနေထွက်လာခဲ့တာပါ။ Okay ဆိုတော့ဒါတစ်ခုပါနောက်ထပ်တစ်ခါဆက်လက်ကြည့်ရမယ့်ဆိုလို့ကျွန်တော်တို့တွေပေါ့တိုးရက်စပါပေါ့တိုးရက်ကလက်ရှိယူရိုပါလိဖိုင်နယ်ပွဲအပြီးမှာဒီဂီယာနဲ့ပတ်သက်ပြီးတော့သူကဒီဂီယာကိုဗာပြောခဲ့လဲဆိုတာကိုသူကလက်ရှိမှာဖွင့်ဆိုထားပါတယ်။ ဒီကြေရာဟာအင်မတန်ကိုပေါ့နော်ဒီပေါ့ဒီစိတ်တဲ့ဘိုင်းဆန်ရအရာကြန့်ခိုင်မှုရှိရခစားမှာဖြစ်ပါတယ်ပေါ့နော်လောလောဆယ်မှာသူ့အနည်းအာချမ်ပီယံလိတ်မှာပေါ့နော်ဒါကိုဝင်အောင်ကန်သွင်း sorry ပရီးမယယူရိုပါလိတ်မှာကိုဝင်အောင်ကန်သွင်းနိုင်ခြင်းမရှိခဲ့ဘူးဆိုပြီးမှဒါသူ့အမှားမဟုတ်ဘူးဆိုတာကိုကျွန်တော်တို့သူ့ကိုနှိမ့်သိမ့်ခဲ့ကြတယ်ကျွန်တော်တို့နှိမ့်သိမ့်เสียမလို့လောက်အောင်ကိုသူကစိတ်တဲ့ဘိုင်းဆန်ရမှာကြန့်ကြန့်ခိုင်တဲ့ခစားမှာတယောက်ပါနော်လောလောဆယ်မှာအခုဖြစ်နေတဲ့အကြောင်းအရာကအတိတ်မှာပဲကြန့်ခဲ့မှာဖြစ်ပြီးတော့လာမင်းနေ့ဒီမှာအကောင်းဆုံးသွားဆွမ်းဆောင်နိုင်ရင်ဒီကြာတွေကိုလူအလုံးကမေးပြောက်သွားကြမှာဖြစ်တာကြောင့် လာမယ့်အနာဂတ်မှာပဲလာမယ့်နေ့ဒီမှာပဲ तू ပါလို့မလဲဆိုတာကို focus လုပ်ထားဖို့အတွက် तू အကြံပေးခဲ့တယ်လို့ तू ဆိုထားခဲ့တာပြီသူဒီဂျီယာကိုလည်းအားပေးခဲ့တာပြီကြောင့်ဆိုထားခဲ့ပါတယ်ဆိုတော့ပေါ့တိုရက်စ်အနေနဲ့အမှန်တမ်းပြောလို့ခြင်းတော့ကလပ်တင်းဘက်ကစိတ်ဝင်စားထားတာမှန်ပေမဲ့လက်ရှိတော့ဒီမှာ तू ကပီလာရီရဲမှာပဲဆက်လက်ရှိနေအောင်မယ်ဆိုတဲ့ပုံစံမျိုး तू ပြောထားတယ်ဆိုတော့ပေါ့တိုရက်စ် ਨੇ ပြသက်ပြီးတော့ရောစင်မှာဗာတင်းမှတော့ဒါတက်ပြီးတော့ထူးထူးခြားခြားကြားထားရချင်းမရှိသေးဘူးအဲ့ဒီမဲ့ဒီဂျီယာကိုအခုလိုမျိုးပြောခဲ့ခြင်းက ယူရိုပြိုင်ပွဲမှာအမန်နီဂေဒီဂီယာရဲ့ lesson တွေအမန်နီဂေအကောင်းဆုံးပုံစံကိုပြန်လဲပြောင်းရွှေ့နိုင်မလားအမန်နီဂေအကောင်းဆုံးပုံစံကိုပြန်ပြီးတော့ပြောင်းပြီးတော့ lesson ပြနိုင်မလားကျွန်တော်တို့စောင့်ကြည့်ရမယ်လောလောဆယ်မှာဆိုလို့ရှိရင်တော့လာမယ့်ယူရိုပြိုင်ပွဲမှာအထူးသဖြင့်ကျွန်တော်တို့စောင့်ကြည့်ရမှာကဒွနီဘန်တဘိတ်နဲ့ဒွနီဘန်တဘိတ်နဲ့ဖရက်ရဲ့ဒီပေါ်ပြီးလို့ရှိရင်ဘလို့လဲဟူဟူကိုသမားဒီဂီယာရဲ့ပါတန်တဲ့စာမေးပွဲဘာကြောင့်ကျွန်တော်ထည့်မပြောလဲဆိုတော့သူတို့ကအနှုတ်ကောင်းနေပြီလားဒီဂီယာဟာဒီ lesson ယူရိုပြိုင်ပွဲမှာကျွန်တော်တို့ကြည့်တဲ့မှာကျွန်တော်တို့ကြည့်တဲ့တက်ပိုတဲ့ lesson တွေကိုပြသနိုင်မလား ဖရက်ကရောကျွန်တော်တို့ကလပ်တဲ့မှာဆိုတော့ကျင်အငေးတဲ့လို CDM ကစားနေရတာအခုလည်းကြည့်သူကစားရမယ်ဒီပေါ်ဒီဘရာဇီးမှာ CDM နေကစားမပြကဘာစင်ကစားမနေပါလေဆိုတော့ကသူက CMF နေရာကိုပြန်ကစားရမယ်သူတို့အခွင့်အရေးရှိရင်ဆိုတော့အဲ့ဒီနေရာမှာသူခြေစွမ်းပြနိုင်မလားကလပ်တဲ့မှာပုံမှန်ပွဲထုတ်ခွင့်မရတဲ့ဒူနီဘန်ဒဘိတ်ကရောနယ်သာလန်မှာသူကစားရတဲ့အခါကောင်းကောင်းကြီးကစားနိုင်မလားစားတဲ့စားတဲ့အကြောင်းအရာတွေနဲ့သူဒီကစားမအုံယောက်ဟာယူရိုပြိုင်ပွဲမှာကျွန်တော်တို့ကလပ်တွေနဲ့စောင့်ကြည့်နေကြကောင်းနေကစားမတွေပါအမှန်တကယ်ဘယ်လိုဒီစွမ်းဆောင်နိုင်မလဲဆိုတော့ကျွန်တော်တို့တွေစောင့်ကြည့်ရမှာဖြစ်ပါတယ် နောက်တော့တကာဆက်လက်ကြည့်ရအောင်လေဆိုလိုချင်တော့ခရစ်စတီယာနိုရနယ်ဒိုကိုခေါ်ယူဖို့အတွက်ကလပ်တင်ဟာနောက်ထပ်ပြိုင်ပွဲတောင်ပေါ်လာပြီးလို့သိရပါတယ်။ဒါတခြားမဟုတ်ပါဘူးရီယယ်မက်ထရစ်ပါဘာကြောင့်လဲဆိုတော့လောလောဆယ်မှာအန်စလော့ဒီကိုရိုင်းကရနယ်ဒိုနဲ့ပတ်သက်ပြီးတော့ပြောထားတာရှိရယ်ရနယ်ဒိုဟာသူချစ်မြတ်နိုးရတဲ့ကစားမားတွေတကာတယောက်ဖြစ်တဲ့သူရဲ့သူနဲ့ရနယ်ဒိုရဲ့ဂျာကဆက်ဆံရေးကလုံးဝကိုကျေမသွာတယ်လို့ရီယယ်မက်ထရစ်မှာရှိနေတဲ့နှောင်းကလေးပါဝင်နောက်တယ်ရီယယ်မက်ထရစ်မှာမမြင်ရှိတော့တဲ့အချိန်တိုင်းထာဒီရနယ်ဒိုနဲ့ဆက်သွယ်မှုတွေရနေတယ်တပင်ဒီကစားမားဟာအသက်အရွယ်က ပုံမှန်ကစားမတယောက်တဲ့ကြီးကြီးနေပြီဆိုရင်တည်းသူ့ရဲ့အကြီးချင်းတွေကတော့ကဘာစင်အရှိနေစေပဲဆိုတော့ဒါပေမဲ့လည်းသူကရိုနယ်ဒိုရဲ့အချောင်းကိုအများကြီးတော့မပြောကျင်ဘူး။ဘာလို့လဲဆိုတော့လောလောဆယ်မှာသူကဂျူဗင်တက်နဲ့စာချုပ်တဒန်းကြန်ရှိနေသေးတာဖြစ်နေတဲ့သူ့အနေနဲ့လေးစားရမယ်ပေါ့နော်။ဆိုတော့ဘလို့ပုံစံမျိုးတွေပဲဖြစ်ဖြစ်ပါရိုနယ်ဒိုကိုသူနှစ်သက်နေစေပြတယ်လို့ဆိုထားတာကြောင့်ကစားမဖြစ်သူရိုနယ်ဒိုကိုဂျူဗင်တက်ကအမှန်တကယ်လာစားပေးချင်နိုင်စွတ်မှရှိတော့လို့ရောင်းချဖို့ဂျူပန်းလာတော့မယ်ဆိုလို့ချင်း United ကိုလောလောဆယ်မှာစိတ်ဝင်စားမှုအများဆုံးကလပ်တင်ဖြစ်နေပြီမဲ့ကစားမားဖြစ်သူပြောင်းလဲပြောင်းရှိသွားမယ်အတင်းတွေမှာ Real Madrid အတင်းကလည်းပြောင်းလဲပါဝင်လာပါဗျ။ဆိုတော့ဈေးရှုပ်ပြီးရောင်းမဲ့ပုံစံမျိုးတွေမှာကျွန်တော်တို့ကပြန်ခေါ်ပြီးတော့ပရိတ်သက်တည်းရဲဆွဲဆောင်မှုကိုပြန်ရကြင်ရဲဆိုလို့ချင်း Manchester United အတင်းကလည်းခေါ်ယူဖို့လုပ်လို့ Real Madrid ကလည်း Ronaldo နဲ့တူအောင်မြင်မှုတွေဒီကြောပြန်ယူနိုင်မလားဆိုတာ Ancelotti ကိုတိုင်ကနှစ်သက်ရတဲ့ကစားမားဆိုတဲ့အခါကျွန်တော် Ronaldo ကိုလက်ရှိမှာ Real ကလည်းစိတ်ဝင်စားနေတယ်။ဒီလိုအကြောင်းအရာတွေကြောင့်ကျွန်တော်တို့ကလပ်တင်က Ronaldo ကိုအရင်လိုမျိုးပြည့်ရဲ့တဲ့မှာ ဘွန်နီရူကိုတိုင်ကပီအဂျီတင်မှာပေါ့နော်ဒီဘောပြောင်းရွှေ့ဖို့အတွက်ဒီဘောအစီအမပြေဖြစ်သွားတယ်ပေါ့ကစားမကပီအဂျီကိုမပြောင်းကျင်ဘူးဆိုတဲ့ပုံစံမျိုးနေမှာကိုကလည်းတင်းကပဲခေါ်ယူဖို့အတွက်ပေါ့အနီးစက်ဆုံးဖြစ်နေပြီပဲလက်ရှိမှာရီယဲမက်ထရစ်ကလည်းစိတ်ဝင်စားနေတယ်ဆိုတဲ့အခါမှာမန်ချက်စတာယူနိုက်တက်အသင်းအတွက်လုံးဝကိုဒါပေါ့နော်ဒီအန်ဒီအေဘလိုခေါ်ယူနိုင်မဲ့အတွက်လုံးလုံးစင်းနေနေလေးအန်ဒီအေများသွားတယ်ဆိုတဲ့ပုံစံမျိုးစူထားပါလားဆိုတော့နောက်နောက်တခါဆက်လက်ကြည့်ရမယ်ဆိုလိုချင်တော့လက်ရှိမှာဂျိမ်းစ်ကာနာဘာလက်ရှိကွင်းလယ်ကစားမလေးဖြစ်သူဂျိမ်းစ်ကာနာကိုလာမဲ့ညရာတီပြောင်းရွှေ့မှာ Nottingham Forest တင်ဟာနောက်ထပ်တရာဒီအင်္ဂါခြာပြဖို့အတွက်တောင်းဆိုမှုတွေပြုလုပ်ထားတယ်။ကစားသမားတွေကိုနောက်တရာဒီအင်္ဂါနဲ့ကလပ်သင်းမှာဆက်လက်ရှိနေဖို့အတွက်မျှော်လင့်ထားတယ်လို့ဆိုထားပါတယ်။ဒီအက်သလက်စ်မန်ချက်စတာအဗီနျူနဲ The Guardian တို့ရဲ့ဖော်ပြချက်အရသိရပါတယ်။ဆိုတော့ကလပ်သင်းတာဝန်ရှိသူတွေဖြစ်တဲ့အူရီဂနာဆိုရှာကိုတိုင်ကလည်းဘလူးပုံစံမျိုးဖြစ်နေလဲဆိုတော့ CDM ကောင်းကောင်းကြီးဖြစ်နေတဲ့ Defensive Mid ဖြစ်ပါရောနော်။ Defensive Mid ဖြစ်တဲ့ဒီဒီပေါဒီပေါဒီ James Garner ကိုကျွန်တော်တို့ကလပ်သင်းမှာလာမယ့်ရာသီမှာပုံမှန် အထုံးပြုဖို့ရမလို့မရမရဆိုတဲ့အနေအထားကိုသူဆိုရှာကောင်းကောင်းကြီးသိနေတယ်ဆိုတော့အခုလတ်ရှိမှာ Nordian Forest Park ကကံလန်းထားခဲ့တဲ့လာမယ့်ယာတီမှာတရားတီအငားချပြပါဆိုတဲ့ပုံစံမျိုးကိုကလသည်ဘက်ကစဉ်းစားနေတယ်เนาะလက်ခံနေစဉ်းစားနေတိုင်မဲ့အပြည့်ပြည့်မပြီးသေးဘူးဆိုတော့ဘာကြောင့်လဲဥလီဂနာဆိုရှာကယာတီကျိုးခြေစမ်းပွဲတွေမှာဒီကစားမကိုအထုံးပြုသွားခြင်းနဲ့ကလသည်မှာเนาะယာတီကျိုးခြေစမ်းပွဲတွေပွဲထုတ်ခွင့်နေပေးပြီးတော့ဒီကစားမကိုအထုံးပြုသွားခြင်းအဲ့ဒီလိုမျိုးယာတီကျိုးခြေစမ်းပွဲတွေမှာဆိုရှာရဲ့စိတ်ကြိုက်အကောင့်ဆုံးခြေစွမ်းပြနိုင်ခဲ့တယ်ဆိုလို့ရှိရင် ကလက်တင်းကအက္ခဲမကိုလာမဲနေရတီမှာနော်ဒီပုံမှန်ပေါ်ထွက်ခွင့်တနေရာပေးဖို့အတွက်သူ့ကိုအခွင့်အရေးပေးတော့မယ်အကဲကြီးအဲ့လိုမျိုးမဟုတ်ဘူးယာတိယိုခြေဆန်းပွဲတွေမှာကာနာကိုကျွန်တော်တို့ကလက်တင်းကလုံးဝကိုစိတ်ကြမဖြစ်သေးဘူးကစားမကအတွေ့အကြုံလူသေးတာလားဒါမှမဟုတ်ယုံကြည်မှုလူသေးတာလားဘလိုမျိုးလူသေးတာလဲဆိုတဲ့ပုံစံမျိုးတွေကိုကြည့်ပြီးတော့အစမပြေသေးဘူးအငှားချမှဖြစ်မယ်ဆိုလို့ချင်းတော့ Nordian Ford အတင်ကိုနောက်ထပ်တရာဒီကအငှားချသွားနိုင်ပွဲရှိတယ်လို့လဲဆိုတာရဲဆိုတော့ဒါကြောင့်ကျွန်တော်တို့ James ကာနာကလက်တင်းမှာဆက်ရှိပါလားကလက်တင်းလာမဲယာတိမှာပေါ်ထွက်ခွင့်ရပါလား ဒါမမဟုတ်ကျွန်တော်တို့ဒီအင်္ဂါပဲထက်ချမလားဆိုတော့သုံးဖြည့်ရမယ်သုံးဖြည့်ချက်ချနိုင်တဲ့နေရာတွေကကစားမားဖြစ်သူပါဝင်လာပါဝင်နိုင်ွယ်ရှိတဲ့ရာတီဂျိုခြေစမ်းပွဲတွေပဲအဲ့ဒီရာတီဂျိုခြေစမ်းပွဲတွေမှာဆိုချာသူ့ကိုပနပွဲပြီးကစားလဲအချိန်နှီးမှာဘလူးမျိုးပြီးကစားလဲဆိုတာအပါဝင်သူ့ကိုသူအတန်တဲ့ CDM နေရာမှာ defensive midfield နေရာမှာပြီးောကစားရဲလာဆိုတော့အချက်လက်တွေကစောင့်ကြည့်နေကြកောင်းပါလေဆိုတော့ရာတီဂျိုခြေစမ်းပွဲမှာသူဘလောက်တီခြေသွမ်းပြသနိုင်မှာလဲဆိုတော့အချက်တခုက ကစားမဖြစ်သူကိုလာမယ့်ရာဒီမှာအတင်းမှတွေ့ရမလား notian forum မှာတွေ့ရမလားဆိုတဲ့စုံပြက်ချက်ကိုစုံပြက်ပေးသွားမှာပါ။ဒါကြောင့်ကျွန်တော်တို့ကတော့ James Garner ရဲ့ညီသားနဲ့ပတ်သက်ပြီးတော့တော်တော်လေးကိုတော့စိတ်လှုပ်ရှားပဲ။ကောင်းနေတယ်။စောင့်ကြည့်ရမှာပါ။ဘလို့ညီသားလေးဖြစ်လာမလဲဆိုတော့နောက်ဆုံးတစ်ခုအနေနဲ့ကြည့်ရမယ်ဆိုလို့ကျွန်တော်ဒါပေါ့နော် George Kellyes ပေါ်ပြချက်အရာ Gideon Sancho ကိုလက်ရှိမှာဒေါမွန်ကအရင်နေ့တွေကတည်းကပုံပြီးတော့မဖြစ်မနေရောင်းချရတော့မှာဖြစ်တယ်လို့ဆိုထားတဲ့ဘာကြောင့်လဲ။ဘာကြောင့်လဲ။ရှင်းပါတယ်ဒေါမွန်ဟာ Gideon Sancho ရဲ့နေရာကို နော်ဒီပေါ်အစားထိုးဖို့ကစားမတူမှုမဖြစ်မနေခေါ်ယူဖို့လိုအပ်နေတယ်လို့လာမဲရည်ဒီမှာလဲဟာလန်းပြန်ရင်အကောင့်တော့ back up ဖြစ်နိုင်မယ့်တိုက်စစ်မှုစစ်စစ်တရားကိုခေါ်ယူဖို့လိုအပ်နေတယ်သူတို့ပြန်တော့ဟာလန်းရဲ့နေရာကိုအစားထိုးဖို့ရည်ရဲတဲ့တိုက်စစ်ကစားမမှသူတို့တွေငွေကြေးအများကြီးတုံဆွဲစရာမလိုဘူးဒီပေါ်တော့ကစားမဖြစ်သူနဲ့အများကြီးတွေ့ကြုံရှိစရာမလိုဘူးဒီကကလူငယ်ကစားမနဲ့ချစ်တဲ့ကစားမဖြစ်ဖို့ပဲလိုတယ်ဆိုတဲ့ပုံစံမျိုးတွေမှာဒီနေရာဒီပုံရွှေကလေးကခေါ်ယူဖို့အတွက်ပြင်ဆင်ထားတဲ့ပုံစံမျိုးပဲတုံမွန်ကဆိုတော့တုံမွန်ကအဲ့ဒီလိုမျိုးသူတို့လူချင်းတဲ့ကစားမတွေကို ခေါ်ယူမပြုတ်လို့ခင်မှာအရင်ဆုံးကစားမကိုရောင်းချမယ်လို့ဆိုထားတယ်။အဲကြောင်လဲသူတို့လို့စင်မှာသူတို့ကလက်တင်းကနေထွက်ခွာဖို့အတွက် number 1ဦးစားပေးကဂျီဒန်ဆန်ဂျူပဲဆန်ဂျူကိုသူတို့တွေရောင်းချမယ်ရောင်းချမယ်ရောင်းချမယ်။လာမယ့်ညရည်မှာရောင်းချမယ်ဘဲကလက်တင်းခွန်မတဲ့ငါတို့ကတော့38တက်မှတ်ထားတယ်။ကန်ကောင်းရင်95တန်းနဲ့ရမယ်ဆိုတဲ့ပုံစံမျိုးမှာဘဲကလက်တင်းတရဝင်ကန်လန်းလာမလဲဆိုတဲ့နေရာကိုပဲတော့မောင်ကစောင့်နေရတယ်။ဒါကြောင့်တော့မောင်ဟာအမှန်တကယ်သူတို့ပြန်ရင်အားပြရမယ့်နေရာတွေကိုအားမပြဖြစ်ခင်မှာသူတို့လူအပ်တာဒီဆန်ဂျူကိုအရင်ဆုံးရောင်းထုတ်နိုင်မှုပဲ ဒါကြောင့်တဖြည်းဖြည်းနဲ့တော့မောင်ကလည်းတို့အနေနဲ့ဒီကစားမဖြစ်သူကိုမလူချင်းတဲ့ပုံစံမျိုးတစ်ခုနဲ့တင်တို့ကလက်လွတ်သွားရနိုင်ွယ်ရှိတယ်ဥပမာဗျာဟာသူကတော့55တန်းတန်း80လူချင်းနေမဖြစ်မနေလဲရောင်းချရမယ်ဆိုတဲ့ပုံစံမျိုးနဲ့အတူကစားမဖြစ်သူဒီကိုပေါ့နော်အမှန်တကယ်ကံလမ်းလာတဲ့ကလဒင်းနဲ့မရှိဘူးဆိုလို့ကျွန်တော်အေးဟိဘယ်သူမှကံလမ်းချင်းမရှိဘူးဆိုတော့တန်း90กว่าကဲ90မိနစ်ဘသူခေါ်မလဲဆိုတဲ့ပုံစံမျိုးဖြစ်ကောင်းဖြစ်လာနိုင်တယ်ဒါကြောင့်ကျွန်တော်တို့ကလဒင်းရဲ့လက်ရှိရောတဲ့နေသားတွေကအပြောင်းွှေ့ဒီမှာအင်မတန်ကိုစိတ်ဝင်စားပွဲကောင်းနေပါတယ် ရေမထွက်ကလည်းဘလိုနည်းနဲ့မဆိုလာမယ့်နေရာဒီပြောင်းချိန်မှာဘာနဲ့ကိုရောက်ချရမယ်ဂျီဒန်ဆန်ချူကိုလည်း85တန်တန်း80ကြာတတ်မှတ်ထားတာကြောင့်ကလတ်တင်းကခေါ်ယူနိုင်ပွဲရှိတဲ့ဇီနိုမျိုးဆိုတဲ့ကတုံမောင်ကလည်းသူတို့ပြန်လည်းပြီးတော့အစားထိုးနိုင်ဖို့ဆိုလျင်ဒီစားမကိုအရင်ဆုံးရောက်ချရမှာရမယ်ဒီလိုမျိုးစိတ်ဝင်စားပွဲတဲ့င်းဒီကြောင်ကျွန်တော်တို့ကလတ်တင်းဟာအမန်ရေပြောင်းချရတဲ့မှာဘာရင်းဆက်လက်လှုပ်ဆောင်နိုင်မလားဆိုတာစိတ်ဝင်စားဖို့ကောင်းနေပါတယ်โอเคဆိုတော့ညီကူတို့ဘလိုထင်ကြလဲဗျဒီနေ့မှညီကူတို့အတွက်စိတ်ဝင်စားပွဲရတဲ့င်းဒီပါဝင်သွားနိုင်လိမ့်မယ်လို့မျှော်လင့်ပါတယ် ကျ so, so so ွန so, so, ်တော်ဒ so, ီနေ့ကတော့ဒါဟာဒီနေ့ရရှိထားကြတဲ့စိတ်ဝင်စားဖို့ကောင်းတဲ့ယူနိုက်တက်နယ်ပယ်တဲ့ဒီနေ့လေးတွေပါည ுக ူတို့အတွက်အင်မတန်ကိုဒါကဘယ်တော့စိတ်ဝင်စားဖို့ဒီနေ့နေပါဝင်သွားနိုင်လိမ့်မယ်လို့မျှော်လင့်ပါရစေဆိုတော့ကြီးချူအားပေးကြတဲ့ည ுக ူများအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ကမလောင်ရနိုင်တော့ဟေးကျွန်တော်ကမလောင်ရနိုင်တော့ CEU Eduweb ကိုဖုံးခေါ်ပြီးတော့ပြန်ခန့်ခိုင်းလိုက်ပါတော့အေးเนาะအဲ့ဒီကြမှာပို့ပြီးတော့လောင်ရတာတွေပါဖြစ်သွားမယ်နောင်ကြီးတို့ဆိုတော့ကြီးချူအားပေးကြလို့ကျေးဇူးတင်ပါတယ်နောက်ရက်တွေမှာဆက်လက်တွေ့နိုင်ဖို့မျှော်လင့်ပါရစေဗျာအရေးတော်ပုံအောင်ရပြီ